စင်ကာပူနိုင်ငံမှာအတိုက်ကပံကြွတားနာခြင်းချင်းအတွက်တိုက်ကပံအနည်းခါးနဲ့ပခုံးနာတာညံသက်တာကိုတိုက်ကပံပလတ်စတာခေါင်းကပ်ရှင်အတွက်တိုက်ကပံအဖြူလူတန်းပေါင်းများစွာရဲ့ယုံကြည်မှုကိုရရှိနေပါတယ်နာခြင်းဟာနာဇန်တိုက်ကပံမင်္ဂလာပါရှင်အမေရိကန်ရွေးကောက်ပွဲကိုတရုတ်ရုရှားနဲ့အီရန်ဟက်ကာတွေနှောက်ယှက်လာနိုင်ကြောင်း Microsoft သတိပေးတယ်ဆိုတဲ့သတင်းနဲ့အတူနောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာပါကျွန်မထထိုင်ရောင်းပါအမေရိကန်ရွေးကောက်ပွဲကိုဖီဖာဟက်ကာတွေကနီလန်းမျိုးစုံနဲ့နှောက်ယှက်တာတွေရှိလာနိုင်ကြောင်း Microsoft ကသတိပေးခဲ့တာပါအမေရိကန်နည်းပညာလုပ်ငန်းစုကြီးရဲ့အဆိုအရရုရှားတရုတ်အီရန်တို့နဲ့ဆက်နွယ်မှုရှိနေတဲ့ဟက်ကာတွေကရွေးကောက်ပွဲကိုပိတ်မှတ်ထားဖို့ကြံစည်နေတဲ့အထောက်အထားတွေတွေ့ရှိထားကြောင်းသိရပါတယ်2016ခုနှစ်ဒီမိုကရက်ပါတီတွင်သမ္မတလောင်းရွေးချယ်မှုအစီအစဉ်မှာပါဝင်ဆွတ်ဖက်ခဲ့ကြတဲ့ရုရှားဟက်ကာတွေဟာ2020နိုဝင်ဘာရွေးကောက်ပွဲမှာလည်းနောက်တစ်ကြော့လှုပ်ရှားလာနိုင်ခြေရှိနေကြောင်း Microsoft ကဆိုထားပါတယ်။ဟက်ကာတွေရဲ့မယုံမသားလှုပ်ရှားမှုတွေဟာရွေးကောက်ပွဲဝင်မဲ့ Donald Trump ရောဂျိုးဘိုင်ဒန်ကိုမှပိတ်မှတ်ထားလာနိုင်တယ်လို့ Microsoft ကမှတ်ချက်ပေးထားတာပါ။ရွေးကောက်ပွဲအကြိုကာလမှာရုရှားဟက်ကာတွေကနိုင်ငံရေးပါတီတွေနဲ့ဆက်နွယ်နေတဲ့အဖွဲ့အစည်း200လောက်ကိုစိုက်ဘာနည်းလမ်းတွေနဲ့တိုက်ခိုက်ခဲ့ပြီးပါပြီ။ပြည်ထောင်ကနိုင်ငံရေးပါတီတချို့လည်းအဲ့ဒီရုရှားဟက်ကာတွေရဲ့ထိုးနှက်မှုတွေနဲ့ရင်ဆိုင်ခဲ့ရတယ်လို့ဆိုထားပါတယ်။ဒါအပြင်တရုတ်ကဟက်ကာတွေကလည်းဘိုင်ဒန်ရဲ့မဲဆွယ်မှုတွေမှာပါဝင်ခဲ့တဲ့လူပုဂ္ဂိုလ်တွေပေါ့ပိတ်မှတ်ထားတိုက်ခိုက်တာတွေရှိလာပြီးတော့အီရန်ဟက်ကာတွေကတော့ Trump နဲ့ဆက်နွယ်သူတွေကိုအဓိကဦးတည်နေတယ်လို့ Microsoft ကပြောပါတယ်။ပြီးတော့မဲစနစ်လုံခြုံရေးကိုအဓိကတာဝန်ယူကင်တွယ်တဲ့အဖွဲ့အစည်းတွေကိုပါဟက်ကာတွေကထိုးဖောက်ဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့စိုက်ဘာနီလန်းနဲ့တိုက်ခိုက်မှုအများစုကတော့မအောင်မြင်ခဲ့ဘူးလို့လည်း Microsoft ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခုဆက်လက်ပြီးတော့ကိုလံဘီယာမှာဆန္ဒပြပွဲတွေအတွင်းအထူးရုံးချီနေတွေဖြစ်ပေါ်ပြီးတော့ခုနှစ်ဦးထပ်မံတည်ဆုံနေဆိုတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။ကိုလံဘီယာနိုင်ငံမှာရဲတပ်ဖွဲ့ရဲ့အကင်တွေချဲ့နှက်မှုကိုမကျေနပ်ဖဲနဲ့ဆန္ဒပြရာကနေပြီးတော့အဓိကရုံးဆန်ဆန်အခြေအနေတွေပေါ်ပေါက်လာပြီးတော့လူခုနှစ်ဦးထပ်မံတည်ဆုံခဲ့ကြောင်းသိရပါဗျ။ကိုလံဘီယာရဲတပ်ဖွဲ့ကကျင်းဆက်တနက်နဲ့ပြစ်ခတ်ရာကအသက်46နှစ်ရွယ်ဂျာဖီယာအော်တိုနက်တည်ဆုံခဲ့တဲ့ဖြစ်စဉ်ပြီးဘူရာမြို့တော်မှာဆန္ဒပြပွဲတွေပေါ်ပေါက်လာတာပါ။အော်တိုနက်ကကယောဂါတာစီရဲ့အစီမံတွေကိုချိုးဖောက်ပြီးတော့အပေါင်းအသင်းတွေနဲ့အတူအရက်ဆုတောက်ခဲ့တဲ့အတွက်အဖမ်းခံခဲ့ရတာပါ။သူကိုရဲစခန်းကတဆင်ဆေးရုံကိုတင်ပို့ခဲ့ပေမဲ့ကွယ်လွန်သွားခဲ့ပါတယ်။စတေမာဆေးရဲ့ညပိုင်းကတော့ဆန္ဒပြသူတွေနဲ့အဓိကရုံးနေနေရဲတပ်ဖွဲ့ဝင်တွေကြောင့်ပြင်းထန်တဲ့ပဋိပက္ခတွေပေါ်ပေါက်လာပါတယ်။ကားတွေ၊ဘတ်စ်ကားတွေနဲ့ဈေးဆိုင်ကန်တွေကိုလည်းမိရှုဖျက်ဆီးခံခဲ့ရပါတယ်။ကာကွယ်ရေးဝန်ကြီးကာလော့စ်ဟုံထရူဂျီလိုကတေဆုံးသူ9ဦးမှာ9ဦးကပြစ်သက်ခံခဲ့ရလို့ပြောကြပြီးတော့လူသက်မှုကျူးလွန်သူတွေကိုဖော်ထုတ်ဖန်ဆီးနိုင်ဖို့အစွမ်းကုန်ကြိုးစားနေကြောင်းကြေညာထားပါတယ်။ဘူဒါမြို့တော်ဝန်ကလော်ဒီယာလိုပတ်ကဒဏ်ရသူ248ဦးရှိခဲ့ကြောင်းအဲ့ဒီထဲက58ဦးဟာတနက်ထိမှန်ခဲ့တာဖြစ်ကြောင်းပြောကြားထားပါတယ်မြို့တော်ဝန်ကရဲတပ်ဖွဲ့ကိုတနက်အုံပြုခွင့်ပေးမထားဘူးလို့ဆိုပေမဲ့တချို့နေရာတွေမှာရဲတွေကပြစ်ခတ်ခဲ့တဲ့ဆိုတဲ့ဆက်ဆွဲချက်တွေထွက်ပေါ်နေပါတယ်အရှုပ်ထွေးတွေတော်တွင်မှာဘူဂိုတာကရဲစခန်းနဲ့ရဲတပ်ဖွဲ့လုံခြုံရေးဂိတ်18ခုလောက်ကိုမိရှုဖျက်ဆီးခံခဲ့ရတယ်လို့လည်းသိရပါတယ်နောက်ထပ်အနေနဲ့အမေရိကန်မှာတော်မီရဲ့ကြောင့်တည်ဆုံသူ15ဦးထပ်မင်းရှိလာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အမေရိကန်နိုင်ငံမှာလောင်ကျွမ်းနေတဲ့တော်မီရဲ့ကြောင့်တည်ဆုံသူအရေအတွက်ဟာ15ဦးထပ်မင်းရှိလာကြောင်းသိရပါဗျ။ကယ်လီဖိုးနီးယားမြောက်ပိုင်းကတော်မီလောင်ကျွမ်းတဲ့နေရာတွေမှာရုပ်လောင်း9ခုကိုလည်းစက်တင်ဘာ10ရက်မှာမိသက်တပ်ဖွဲ့ဝင်တွေကရှာတွေ့ခဲ့ပါဗျ။အော်ရီဂွန်နဲ့ဝါရှင်တန်ပြည်နယ်တွေမှာလည်းထိ ंछ ုပ်လို့မရတဲ့တော်မီတွေဇက်တိုက်ပြန့်နှံ့နေပြီးတော့လူငါးဦးထပ်မင်းတည်ဆုံခဲ့ပြီးပါပြီ။စက်တင်ဘာ10ရက်ကအမေရိကန်အနောက်ပိုင်းပြည်နယ်တွေမှာတော်မီကူးစက်မှုတွေပုံမှုပြီးတော့ကျယ်ပြန့်လာနေရလို့တာဝန်ရှိသူတွေကဝန်ခံခဲ့ပါတယ်။အော်ရီဂွန်မှာတော့လူပေါင်း9သိန်းလောက်ဟာနေရက်ကိုအရေးပေါ်စွန့်ခွာပြီးတော့ထွက်ပြေးခဲ့ကြရပါတယ်။ဒီအတွက်ဟာပြည်နယ်လူဦးရေစုစုပေါင်းရဲ့တစ်ဆယ်ခန့်နှုန်းလောက်နဲ့ညီမျှတာပါ။အမေရိကန်ကပြည်နယ်12ခုလောက်မှာတော်မီလောင်ကျွမ်းမှုတွေဖြစ်ပွားနေပြီးတော့လော်လော့ဆဲကယ်လီဖိုးနီးယားကတော့အခြေအနေအဆိုးဆုံးလို့ဆိုနိုင်ပါတယ်။တခြားပြည်နယ်တွေကမေးသက်တပ်ဖွဲ့ဝင်တွေလည်းတော်မီအန်ဒီရဲ့ကြုံတွေ့နေတဲ့ပြည်နယ်တွေစီကိုတွားရောက်အားဖြည့်ပြီးတော့ကူညီပေးနေကြပါတယ်။လက်ရှိချိန်ထိအမေရိကန်မှာတော်မီတွေဝါမျိုးဖျက်ဆီးလိုက်တဲ့ area ကဧကပေါင်း 4.3 သန်းကျော်ရှိလာပြီလို့လည်းဆိုပါတယ်။ဒါစတူရန်မိုင်9000လောက်အတိုင်းတာနဲ့ညီမျှပြီးတော့နယူးဂျာစီပြည်နယ်ရဲ့အခြေဝန်းလောက်ဖြစ်ပါတယ်။အော်စတြေးလျမြောက်ပိုင်းမှာလောင်ကျွမ်းနေတဲ့ August Complex ကတော့ပြည်နယ်သမိုင်းတစ်လျှောက်မှာကျုံပူးသမျှအကြီးဆုံးတော်မီအဖြစ်နဲ့မှတ်တမ်းဝင်ခဲ့ကြောင်းလည်းသိရပါတယ်။အခုဆက်လက်ပြီးတော့ရုပ်မြင်သံကြားအစီအစဉ်မှာကိုရိုင်းကာကွယ်ဆေးအထူးခံပြမယ်လို့ Ivanka Trump ပြောကြားရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။
အမေရိကန်ကကာကွယ်ဆေးတည်ထွင်ပြီးပြန်ဆိုရင်ကိုရိုင်းကာကွယ်ဆေးအထူးခံနေပုံကိုရုပ်မြင့်တန်ကြားကနေတိုက်ရိုက်ထုတ်လွှင့်ပြမယ်လို့အိုင်ဗန်ကာထရန့်ကကတိပြုခဲ့ပါတယ်အိုင်ဗန်ကာဟာအမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့သမီးဖြစ်ပြီးတော့အစိုးရရဲ့အကြံပေးအရာရှိအနေနဲ့လည်းတာဝန်ယူထားပါတယ်။သမ္မတထရန့်ကမကြခင်သတင်းပတ်တွေအတွင်းမှာအမေရိကန်ကကိုဗစ် -19 ရောဂါအတွက်ကာကွယ်ဆေးကိုတည်ထွင်နိုင်တော့မယ်လို့ပြောကြားထားပေမဲ့အတိုက်ခံတွေကတော့မယုံကြည်ကြောင်းတုံ့ပြန်ထားပါတယ်။ထရန့်ရဲ့အစိုးရဟာအလုံးစုံစိတ်မချသေးတဲ့စမ်းသပ်အဆင့်ကာကွယ်ဆေးတစ်ခုခုကိုအတည်ပြုချက်ပေးဖို့အတွက်အစားတောင့်တဲ့ဆေးဝါးကုတ်ကဲဌာန FDA ကိုဖိအားပေးလာနိုင်ကြောင်းဝေဖန်မှုတွေလည်းထွက်ပေါ်နေပါတယ်။ရွေးကောက်ပွဲအချို့ကာလမှာကာကွယ်ဆေးတည်ထွင်ထုတ်လုပ်နိုင်ခဲ့မယ်ဆိုရင်ထရန့်အတွက်လည်းအခြေအနေကောင်းသွားနိုင်ပါတယ်။ရုံမြင့်တန်ကြားအစီအစဉ်မှု Guan Via ကအိုင်ဗန်ကဆိုရင်ရောကာကွယ်ဆေးအသစ်ပေါ်လာရင်ရုံယုံကြည်ကြည်နဲ့အထိုးခံရမလားလို့မေးခွန်းထုတ်ခဲ့ပြီးတော့ဒီစိန်ခေါ်မှုကိုအိုင်ဗန်ကဘက်ကလက်ခံလိုက်တာပါ။သူဟာ FDA ပေါ်အပြည့်အဝယုံကြည်မှုရှိကြောင်းကြံတဲ့အမေရိကန်နိုင်ငံသားတွေကိုလည်းယုံကြည်စေခြင်းကြောင့်နဲ့အခုအချိန်မှာကာယောဂါဆိုကိုအမြင့်ဖြတ်တုတ်တင်ဖို့ကနိုင်ငံသားအလုံးရဲ့ဦးစားပေးရည်မှန်းချက်ဖြစ်တဲ့ကြောင်းအိုင်ဗန်ကက Twitter မှာရေးသားခဲ့ပါတယ်။ပြီးတော့ဘီဟာရဲ့ရုံမြင့်တန်းကြားအစီအစဉ်ကနေတဆင့်သူကိုယ်တိုင်းကာကွယ်ဆေးအထူးခံမုံကိုဓာတ်ရိုက်ထုတ်လွှင့်ပြသစေမယ်လို့လည်းအိုင်ဗန်ကကကတိပြုသွားပါတယ်။ထရန့်ရဲ့အဆိုအရယောဂါထိတ်ချုပ်ရေးအစီအမံတွေအားနည်းခဲ့တဲ့အတွက်ပြင်းထန်တဲ့ဝေဖန်မှုတွေနဲ့ရင်ဆိုင်ခဲ့ရတာလည်းဖြစ်ပါတယ်။အမေရိကန်ဟာကမ္ဘာပေါ်မှာ COVID-19 ကူးစက်မှုမှာရောအသေးပြောက်မှာပါအများဆုံးနိုင်ငံဖြစ်နေရပ်တည်နေတာပါအမေရိကန်မှာယောဂဖြစ်ပွားသူ 6.6 သန်းနီးပါးနဲ့သေဆုံးသူ 2 သန်းနီးပါးရှိကြောင်းလည်းသိရပါတယ်အခုနောက်ဆုံးအနေနဲ့မရင်းသားကောင်ကိုအပြစ်တင်တဲ့သဘောပြောဆိုလို့ဝေဖန်ခံရတဲ့ပါကစ္စတန်ရဲတပ်ဖွဲ့ရဲ့တင်ဒင်းကိုတင်ဆက်ပေးပါမယ်မရင်းသားကောင်ကိုအပြစ်တင်တဲ့သဘောမျိုးရဲရရှိကြီးတူကမှတ်ချက်ပေးခဲ့တာကြောင့်ပါကစ္စတန်ရဲတပ်ဖွဲ့ဟာအပြစ်အထံဝေဖန်မှုတွေနဲ့ကြုံတွေ့နေရတာပါစတေမာ9ရက်ညပိုင်းကလာဟူးမြူနာကအဝေးပြေးလမ်းပေါ်မှာအမျိုးသမီးတအုပ်ကိုအုပ်စုဖွဲ့မရင်းကြည့်မှုဖြစ်ပွားခဲ့တာပါဒီဖြစ်ရမှာအမျိုးသမီးအနေနဲ့ညပိုင်းအပြင်မထွက်ခဲ့သင့်ဘူးလို့ရဲတပ်ဖွဲ့အရာရှိတအုပ်ကလူသိရှင်ကြားနဲ့မှတ်ချက်ပေးခဲ့တာကြောင့်ဒေါသတကြီးဝေဖန်မှုတွေထွက်ပေါ်လာတာပါအမျိုးသမီးဟာကလေးငယ်2ယောက်နဲ့အတူသကောင်ကျော်မနက်တနားရီခွဲလောက်မှာကားမောင်းပြီးတော့အင်္ဂါထွက်လာတဲ့အခါလမ်းမှာစီးပြတ်သွားခဲ့ပါတယ်ဒါကြောင့်ဆွေမျိုးသားချင်းတအုပ်နဲ့အဝေးပြေးလမ်းရဲတပ်ဖွဲ့စီကိုဖုံးဆက်ပြီးတော့အကူအညီတောင်းခံခဲ့တာပါဒါပေမဲ့လည်းကူညီပေးမဲ့သူတွေရောက်မလာခင်မှာလူနှစ်ယောက်ကကားမှန်ကိုခွဲပြီးတော့အမျိုးသမီးနဲ့ကလေးတွေကိုကားလမ်းဘေးကလဲခွင်းထဲကိုဖမ်းဆီးခေါ်ဆောင်သွားပါတယ်အဲ့ဒီနေရာမှာအမျိုးသမီးကိုအုပ်စုဖွဲ့ပြီးတော့မရင်းကျင်နေတာပါလောလောဆယ်တော့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့မတင်ငါသူ12ဦးကိုရဲတွေကဖမ်းဆီးထားပါတယ်ဝင်းကြီးတော်အန်ခရန်ကတော့အခုမှုကိုအစိုးရကအနီးကပ်စောင့်ကြည့်နေမှာဖြစ်ပြီးတော့တရားခဏအစ်စ်မှန်တွေကိုတိတိကျကျဖော်ထုတ်အရေးယူဖို့ညွှန်ကြားထားကြောင်း Twitter မှာရေးသားခဲ့ပါတယ်။အခုမှုကိန်းကိုအဓိကကင်တွယ်နေတဲ့ရဲစုံတောက်အရာရှိအိုမာရှိတ်ကအမျိုးသမီးအနေနဲ့ကားထဲမှာစီရှိမရှိကိုကြိုတင်ပြီးတော့စစ်ဆေးခဲ့တဲ့ကြောင်းနဲ့တခြားလမ်းတစ်လမ်းကိုရွေးချယ်ခဲ့တဲ့ကြောင်းအပြစ်တင်တဲ့သဘောမျိုးပြောဆိုသွားတာကြောင့်ဝေဖန်မှုတွေမြင့်တက်လာခဲ့တာပါ။လူခွေရေးဝန်ကြီးရှီရင်မာဇာရီကလည်းရဲတပ်ဖွဲ့အရာရှိရဲ့သဘောထားမှတ်ချက်ဟာလုံးဝလက်ခံနိုင်စရာမရှိဘူးလို့ထုတ်ပြန်ခဲ့ပါတယ်။အာရှတောင်ပိုင်းနိုင်ငံတစ်ခုဖြစ်တဲ့ပါကစ္စတန်နိုင်ငံဟာအမျိုးသမီးတွေနဲ့ကလေးငယ်တွေအပေါ်ကိုလိင်ကျက်ဖတ်တဲ့မှုကင်းတွေမြင့်တက်လာတဲ့စိန်ခေါ်မှုနဲ့ရင်ဆိုင်နေရပါတယ်။ဖေဖော်ဝါရီလမှာလွှတ်တော်အမတ်တွေကကလေးတွေကိုမရင်းကျင့်တပ်ဖြတ်ကြောင်းပြစ်မှုထင်ရှားသူတွေကိုလူမျိုးကွဲမှာကြိုးပေးတပ်ဖို့အဆိုပြုခဲ့ပုံပေမဲ့အစိုးရကတော့ဒီလုပ်ရဟာအများပြည်သူကိုအထိတ်တလန့်ဖြစ်စေနိုင်တယ်လို့ယူဆပြီးတော့ပယ်ချခဲ့ပါတယ်။နောက်ဆုံးရှိထားတဲ့နိုင်ငံတကာသတင်းတွေကိုစုစည်းပြီးတော့တင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအလုံးကိုကျေးဇူးအထူးပဲတင်ပါတယ်ရှင်။စင်ကာပူနိုင်ငံမှာအတိုက်ကပံကျွတ်သားနာကျင်ခြင်းအတွက်တိုက်ကပံအနီးခါနဲ့ပခုံးနာတာအញ្ញံသက်တာကိုတိုက်ကပံပလတ်စတာခေါင်းကန့်ရှင်အတွက်တိုက်ကပံအဖြူလူတန်းပေါင်းများစွာရဲ့ယုံကြည်မှုကိုရရှိနေပါတယ်။နာကျင်ဟာနာဇန်တိုက်ကပံ